မင်္ဂလာပါပြည်ပြည်သားများခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့တရားနီဣခီနီဒလာမှတ်တမ်းရွေးချယ်ရေးရပ်ကူတူဒါရိုက်တာစိုက်ကျောက်ခိုင်ဖြစ်ပါတယ်ဗျာချစ်တော်နဲ့အရောနဲ့မှာရပ်ကူထားတဲ့ဒီမှတ်တမ်းရွေးချယ်မှာဘယ်လိုထူးခြားချက်တွေပါသလဲပေါ့ဒီဆွေးနွေးဒီအကြောင်းဆွေးနွေးတော့ဖြစ်ပါတယ်ဗျာကျွန်တော်မင်္ဂလာဗျာကျောင်းခိုင်မင်္ဂလာပါဟုတ်တယ်အောင်ကျော်ဟုတ်ကဲ့ဗျာပထမဆုံးတော့ဒီနီတာမှာပြောခဲ့တဲ့အတိုင်းပေါ့နော်ဒီဣခီနီဒလာဆိုတဲ့မှတ်တမ်းရွေးချယ်ကိုဘယ်နှပြကြာရကျွန်တော်တို့ဘန်ကောက FCCT နိုင်ငံခြားသတင်းစာဆရာပြတဲ့တိုင်မှာပထမဆုံးကြေမိတ်ဆက်ကြားသမယ်လို့ကျွန်တော်ပြီးတာပေါ့ဆိုတော့ဖန်တာရပ်ဖြစ်ဖို့အကြောင်းအရင်ပြောပြပေးပါမယ်မတန်ဖြစ်လာတဲ့အကြောင်းတော့ကျွန်တော်အစကရိုက်ထားတာရှိတယ်ဗျာဒီရန်ကုန်မှာရိုက်ထားတဲ့strike a bit ပေါ့ဗျာဒီရန်ကုန်ဆန္ဒပြတဲ့ဟာကိုနောက်ဆက်တွဲအနေနဲ့ကျွန်တော်ရိုက်ချင်တာကြာပါပြီအဲ့ဒါနဲ့တငယ်ချင်းတယောက်က effect တော့ရှိတာပေါ့ effect တော့ရှိလိုက်မလားဆိုပြီးကျွန်တော်ခေါ်တယ်ကျွန်တော်အေးလိုက်မလေကျွန်တော်လည်းရိုက်ချင်တာစိတ်ကူးထားရှိတာကြာပြီအေး PDF ပြီးနောက်တော်ရဲရောက်နေတဲ့ကလေးတွေအကြောင်းရိုက်ကျင်တာနိမြို့ထဲမှာရိုက်ပြီးတော့နောက်တော်ရဲတခုထပ်ရိုက်မယ်စိတ်ကူးထားတာအတူခေါ်လို့ကျွန်တော်လိုက်သွားတာအဲ့ဒါနဲ့ပဲရိုက်ဖြစ်တာဟုတ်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 ကဲ့ဆိုတော့ကျွန်တော်အကျဉ်းတော့ကြည့်ထားရတော့เนาะမတန်းကဒီကျွန်တော်တို့အေရီးယားနဲ့ဆန်းနေပြီးတော့ရောနယ်ထိသွားတဲ့ခရီးကိုမတန်းနေတာဆိုတော့ဒီဘယ်လိုပြောမလဲကျွန်တော်တကယ်ဖြစ်စင်ပေါ့เนาะစာညွှန်ရေးတာမျိုးပေါ့တကယ်ဖြစ်စင်ရိုက်ရတယ်ကင်မရာခုလေးတော့မပါဘူးလေတယောက်တည်းရိုက်ရတယ်ဘယ်လိုအဓိကဘယ်လိုခက်ခဲတွေတွေ့ရလဲအခက်ခဲတော့အများပါဗျာကျွန်တော်အေးသွားတော့ကင်မရာကြီးနဲ့လည်းရိုက်လို့မရပါဗျာအတကယ်လမ်းတစ်ခုတော့တစ်လျှောက်လုံးမှာကျွန်တော်အေးဖုန်းနဲ့ပဲရိုက်သွားတာအဓိကတော့ဗျာဒီအဲ့ဒီသူတို့လာတော့ကတော့ဆိုင်ငယ်၅စီးလာတယ်ဗျာကျွန်တော်စီရောက်လာတော့အဲ့ဆိုင်ငယ်၅စီးမှာသူတို့လူ၅ယောက်ကွတ်တီပဲပစ္စည်းတင်မှုအဲ့ပစ္စည်းတင်မှုလာတော့ကျွန်တော်တို့ကနေရာကလူထပ်ပို့ရောခုနှစ်ယောက်ဖြစ်တော့ရောခုနှစ်ယောက်ဖြစ်တော့ပစ္စည်းကအဲ့ပစ္စည်း၅စီးတင်ရမယ်ပစ္စည်းကလည်းဂါဒီစီးစာတော့ရှိတယ်အဲ့အခီးတစ်ခုလုံးကျွန်တော်ကပစ္စည်းတင်တဲ့ဆိုင်ရဲ့နောက်မှာထိုင်ပြီးတော့ရိုက်ရတာအဲ့ရိုက်ရတဲ့ဟာတော့ဒီတနတ်၅လက်ပေါ်ပြီးဆိုင်ရဲ့စဉ်းစားကြည့်ပေါ့တနတ်ပေါ်မှာထိုင်ပြီးတော့အဲ့ခီးချန်မနေ့ကနေ့ညအထိပြန်နေရ၃ရက်ခီးယူတော့အဲ့ဒါတစ်ခါတော့ခက်ခဲတယ်ပြီးတော့သူတို့ကျွန်တော်ဟိုကလုတ်ခွင့်မရှိဘူးဗါတဲ့ဆင်ရိုက်ဖို့အချိန်မရှိဘူးသူတို့သွားတဲ့ flow အတိုင်းပဲကျွန်တော်လိုက်ရိုက်ရတယ်သူတို့ပြောတဲ့စကားသူတို့ကတခါကြီးကျွန်တော်ဝေမေးတယ်ဗျာအရုပ်ရှင်ထဲမှာရှိလိမ့်မယ်ကျွန်တော်ခါခါဝေမေးတယ်သူတို့ flow တိုင်းပဲအဲ့ဒီခက်ခဲရတော့ဒီရပ်ဖို့အချိန်မရှိဘူးကျွန်တော်တို့ခီးနဲ့သွားရတာဟုတ်အချိန်နဲ့သွားရဆိုတော့ကျွန်တော်အဲ့ဒါရိုက်ရရတော့ရိုက်တယ်ကျွန်တော်အေး live ပုံစံနဲ့ရတော့ရိုက်လိုက်တာပြီးမှ story ပြန်စစ်မယ်ဆိုပြီးတော့အဲ့ဒါ live ရိုက်ရတယ်နောက်တခါကြာရင်ဒီလမ်းမှာကျွန်တော်တို့ကြတာလည်းရှိတယ်ကျွန်တော်လဲတာနှစ်ခါလဲတယ်ဗျအဲကြောက်တယ်မကြဘူးတော်ကန်ကောက်ကြောက်ဖက်ကြတာပဲဒါပေမဲ့ကြောက်ကနည်းနည်းမနဲ့ဘူးပေါ့ဗျာမနဲ့တော့အဲဘွတ်ထားတဲ့နေရာကျွန်တော်ကြောက်ဖက်ကြတော့မနဲ့တော့လူပိုင်းဖြစ်ဘူးနောက်တစ်ခါညဒီမြေပြန့်ရောက်တော့ဒီကန်ကောနေတဲ့ဝင်ပေါ့ဗျာမြေပြန့်ရောက်ညမီးလဲပါဆိုင်ရတချို့မီးတွေမရှိဘူးဗျာကိုယ်ကဆိုင်ရပစ္စည်းကိုအာကိုဝင်တွားတော့အဲ့ဒါညလည်းကျွန်တော်လဲနှခလဲတယ်တဲ့ကြီးကူတော့အဲ့ဒါ twin ရိုက်ရင်းနဲ့ခက်ဆုံးတနေရာကျွန်တော်လုံးဝမရိုက်နိုင်တာချင်းကနေကန့်ကောလွင်ပြင်းနဲ့ဆင်းတဲ့ချင်းအဲ့နိုင်ဝက်ပဲရှိရဲ့အဲ့နေရာကြောက်တုံးနဲ့လုံးဝဘာမှကင်မရာကြိုက်လို့မရတော့ဆိုင်ကယ်ပဲတီချာကြိုက်ရတယ်အဲ့ဒါလုံးဝရိုက်လို့မရတော့အဲ့ဒါတော်တော်ခက်ခဲတဲ့နေရာအဲ့ဒါဟုတ်တယ်မှာတွေ့တာကတော့ကျွန်တော်ဒီဘွက်တော်ထဲမှာဖြာတဲ့ခြေရယ်နောက်ဂိုးတော်တော်မန်ဆာရနေရာမှာစကယ်လဲတာတွေ့ဟုတ်တယ်အပစ္စည်းတွေဒါအများလို့ပြပစ္စည်းတွေကလည်းတင်တဲ့ဆိုင်ကယ်နဲ့ပစ္စည်းနဲ့မလောက်မဟွာပေါ့မတန်ဘူးပေါ့ဗျာဒီလူနှစ်ယောက်တွန်းတော့မှာတော်တော်လေးလေးတွန်းရလေးဆိုင်ကယ်ကဆိုင်ကယ်လည်းအားမရှိဘူးချို့နေရကျွန်တော်ရပ်ပြီးတော့တွန်းရတယ်အဲ့ချိန်ကျွန်တော်ကလည်းဘာမှမကူနိုင်ဘူးတို့ကျွန်တော်ရိုက်တာလျော့ရေးကျွန်တော်ကအဲ့ဒါတလန်းလုံးပဲဆိုင်ကယ်လည်းခဏခဏပြက်တယ်ကျွန်တော်လမ်းမှာပြင်ပြီးတွားနေရတယ်ဆိုင်ကယ်ကအဲ့ဒါဒီရုပ်ရှင်ထွက်ဖို့ကအစကျွန်တော်မထုတ်ပါဘူးမထုတ်ဘူးဆိုတာလည်းဒီကလေးတွေကကျွန်တော်တို့ဆိုင်ကယ်တက်လူတွေညနောက်ကားတော့လည်းတို့လူတွေဆိုင်ကယ်လည်းပြက်ကုန်ပြီ
ကားလည်းလို့ပဲ 4V ဆိုတော့အဲ့ဒါနဲ့ကျွန်တော်လုတ်ပြီးပါအောင်ဆိုတော့ကျွန်တော်အေးဟုတ်ပြီထုတ်မယ်လေထုတ်ပြီးတော့ကျွန်တော်ရမ်းမွေးရှာတော့ဗောဆိုပြီးတော့ကျွန်တော်အဲ့ဒါကြီးထုတ်လိုက်တာအေးရုပ်ရှင်အစားမထုတ်တင်နေတော့ထားမလို့အဲ့ဒါဟုတ်ဟုတ်ကဲ့ဆိုတော့စင်ရိုက်တာမဟုတ်ဘဲနဲ့တကယ် live ပေါ့နော် live ပုံစံမျိုးရိုက်သွားပြီးတော့ပြန် story ပြန်လုပ်တော့ပိုအသက်ဝင်တယ်လို့ကျွန်တော်ခံစားရတော့เนาะဆိုတော့ကျွန်တော်မေးချင်တာအခုဒီဒီအနာသိပြီးတော့ရန်ကုန်မှာရိုက်တယ်အခုဒီဟာရိုက်တယ်ဆိုတော့ຫນွေဦးတော်လိုင်းနဲ့ပတ်သက်ပြီးဒီဘတ်တက်ပထမဆုံးပေါ့အခုကြောက်ခံကျွန်တော်ဒါတုတ္တရတစ်ခုဗျပထမ strike the beat ဗျကျွန်တော်အဲ့ဒီအာအိန္ဒိယမှာဆူရမယ်ဂျပန်မှာဆူရမယ်တစ်ခုရှိမယ်အဲ့25မိနစ်ဟုတ်အဲ့ဒီဒါအာနိုင်ငံအာရုပ်ရှင်မှာတော့ဆယ်နေရာလောက်တော့ပြရမ်းမယ်အမေရိကတို့ယူရိုပြို့အဲ့လိုပြတာရှိတယ်ကျွန်တော်အဲ့ဒါကျွန်တော်မထွက်ဘူးအဲ့ဒါတော့ဟုတ်ဆိုနယူတောင်းလိုင်းကြောင့်တစ်ခုပေါ့နော်ဆိုအရင်ကလည်းဟိုအိန္ဒိယခေတ်ကဆူရတာတွေကျွန်တော်ဒီအရင်အကျန်းဟိုရိုက်ဒီ documentary ပေါ့ရိုက်တာရယ်စူရတာအကျဉ်းလေးပေါ့နည်းနည်းပြောပြလိုက်ရအောင်အရင်ဟာ2000ဆူဝမ်ဒေါ်လာရဲ့အကြောင်းဗျအဲဓာတ်ပုံဆရာကရင်ဓာတ်ပုံဆရာတယောက်ပေါ့ဗျကိုလောရယ်ဆိုအကြောင်းရိုက်ထားတဲ့တကူပါအဲ့ဒါ2000ဆူဝမ်ဒေါ်လာရဲ့အကြောင်း click in fear ဆိုပြီးတော့သူတို့ရိုက်ထားရှိတယ်အဲ့ဒါလည်းနိုင်ငံတကာရုပ်ရှင်ပွဲတော်မှာလည်းပြတယ်နောက်ရန်ကုန်မှာ2012မှာအဲဒေါ်စုပထမဆုံးလုပ်တဲ့ပွဲမှာစူရတော့အဲ့ဒါဟုတ်ကဲ့ဟုတ်ကဲ့ဆိုဆိုလိုတာမှတ်တမ်းရွေးချယ်တွေအများကြီးဟိုလုပ်ဖို့တော့ကျွန်တော်သိရတယ်ပြီးတော့ဟိုစီပါလဲဒီမှတ်တမ်းရွေးချယ်နဲ့ပတ်သက်ပြီးတော့ဟိုပွဲတွေပါရတာဟုတ်ဆိုမနေ့ပြန်ကိုမနေ့ပြန် FCG မှာပြမှာပေါ့ပြီးရင်ဘယ်လိုပြမလဲပေါ့ကျွန်တော်တချို့ဒီဇလန်းစင်ကြီးရိုက်ထားတဲ့မှတ်တမ်းရွေးချယ်တွေကတော့နိုင်ငံတကာမှာရှိတဲ့မြန်မာပြည်သားပေါ့နော်နိုင်ငံတကာပြည်သားမို့မြန်မာပြည်သားတွေပြပြီးတော့အကြမ်းမွေးရှာတာရှိတယ်ကိုကျော်ခံရဒီရွေးချယ်ဘယ်လိုမျိုးဟုတ်ပြသားဖို့ရှိလဲပေါ့ကြိုးစားနေဗျာနိုင်ငံတကာအဖွဲ့တွေနဲ့ပြဖို့ဆိုကြိုးစားကျွန်တော်နာမည်တိတ်မရှိတော့တိတ်လူတွေတိတ်စိတ်မစားအောင်တင်တယ်ကျွန်တော်ထင်တာတော့လေဒါပေမဲ့ဘန်ကောက်မှာတော့ပြလိမ့်မယ်ဘန်ကောက်မှာဒီအလုပ်သမားတွေရှိတဲ့နေရာဒီ fund raising နေတဲ့အရင်ဆုံးတို့ပြမလို့ပြောတာပဲကျွန်တော်နဲ့ဆွေးနွေးရတယ်တို့ပြကြင်တယ်ပေါ့ဗျာတချို့နေရာတော့ကျွန်တော်မေးပါတယ်တော့ပြပေးဖို့ကျွန်တော်ဒီကလေးတွေအတွက်တအားလူအနေနဲ့ရန်ပုံဝင်ပေးဗျာဒီရုပ်ရှင်ဒီရန်ပုံဝင်အတွက်ပဲကျွန်တော်မီဒီယာလည်းမပေးဘူး international လည်းမပေးဘူးမေးတယ်ကျွန်တော်တို့လိုချင်တာလေကျွန်တော်မပေးဘူးမြန်မာပြည်သားပဲပြန်မှာပေါ့ဟာဟုတ်ကဲ့ခင်ဗျာကျွန်တော်ဒီဟိုရန်ဘုံဝေပေါ့ဗျာဒီ PDF ကျွန်တော်တင်သွားခဲ့တဲ့နေရာ PDF ကလေးတွေကျွန်တော်မြင်ခဲ့တာတို့စားတာနေတာထိုင်တာတွားတာလာတာအကုန်လုံးတို့မရှိတဲ့ဟာတွေရုပ်ရှင်ထဲမှာလည်းပါပါတယ်ဗျာတို့လိုအပ်ချက်တွေတို့ပြောနေတာညှီးနေကြတာလေဟုတ်ဆိုတော့ဒီအဲ့ဒီကဒီရရမယ်ွေအတွက်ဒီမြန်မာပြည်သားပဲပြသွားမယ်ဟုတ်ဟုတ်ဟုတ်ကျွန်တော်အဲ့လိုမျိုးစဉ်းစားထားတာဟုတ်ကဲ့ကျွန်တော်နောက်မေးချင်တာကျွန်တော်ဒီရုပ်ရှင်ကြည့်ပြီးဟိုဘယ်လိုပြောမလဲခံစားမိတော့ဗောနော်ကျွန်တော်ဒီချင်းတော်တာချင်းတော်တာလည်းအရင်ရောက်ခုတယ်ဗျာကိုကြကနေတူတူပဲတချို့နေရာတွေဟိုနောက်ဒီအခုအာနာမသိခင်ရောဗောနော်အခုအာနာသိပြီးတော့လည်းချင်းတောက်မှာတော်လိုင်းသမားတွေလည်းတော်မေးတော့ချင်းတော်ရောင်းနေရောဗောနော်ဆိုတော့ဘယ်လိုပြောမလဲသူတို့ပြောသလားဗျာတော်တော်ကြီးလောလောနေတဲ့သဘောရှိတယ်အခုဒီရုပ်ရှင်ကြည့်လိုက်တဲ့ခါကျတော့ဟိုအဲ့တခွင်လောပါဗျာလောမျိုးနဲ့ပြည့်ဖြစ်နေတဲ့သဘောမျိုးကျွန်တော်ခံစားမိတယ်ဘယ်လိုအဲ့လိုပြောနိုင်မလဲအာပြောနိုင်မြဲကျွန်တော်ခီးတခြားလို့ကျွန်တော်တွားရမြင်တာတော့ဒီချင်းပြည်နယ်မှာကျွန်တော်80 90လောက်တော့ရှိမှတင်တယ်ရခိုင်နှုန်းလောက်လေးကျွန်တော်ဥမာပြောရပြကျွန်တော်ဟိုဟာခါမြို့အဝင်တို့အထက်တို့လေဒီစစ်တပ်တို့မြို့ထဲမှာတော့ရှိတယ်ဗောဗျာဒါမြို့အဝင်တက်ကCNDF ပေါ့ချင်း CNDF ပြားထိနေပဲသူတို့တစိုက်တွေရှိတယ်ကျွန်တော်CNDF police ဆိုပြရဲတွေထိနေပြအဲ့အဝင်ထက်ကားတွေတို့စစ်တယ်သူတို့ gate တော်တော်များရွာမှာလည်းအဲ့လိုပဲ gate တိုင်းရှိတယ်ပြသူတို့ကနောက်ဒီရွာမှာသူတို့ကဒီချင်း CNDF နဲ့ CNDF ပြား administration တွေလုပ်ထားတယ်အဲ့ရွာမှာကျွန်တော်ရွာမှာအခုဟိုတခါကတိုက်ပွဲဖြစ်တဲ့ပါလဲချွန်ကျုံရွာမှာကျွန်တော်အိပ်ဘူးတော့ဟုတ်အေးတန်ခမ်းနည်းဖြက်စီးတဲ့ရွာဟုတ်တယ်ကျွန်တော်တညာအိတ်တယ်ဗျာအဲ့မှာအိတ်တော့အဲ့ဒီရွာက admin နေတာကျွန်တော်တို့အိတ်ရတွေအကုန်လုံးစီစဉ်ပေးတယ်တို့ပြီးရွာကလူလည်းအကုန်လုံးလာပြီးတော့လာကြပေါ့ကျွန်တော်တို့လာနေတော့ဟုတ်တယ်တော့ပြန်အဲ့ပြန်ပြီးတော့อ่ะသူတို့အဲ့ချင်းတစ်ခုလုံးထိန်းနေဗျာနောက်ကန့်ကောနေတစ်ခုလုံးလည်း PDF ပဲထိန်းထားတယ်ကျွန်တော်ရွာအဝင်ထွက်တိုင်း
တနေရာပဲကြံဖြီးလင်းတနေရာကြံမတင်ဟုဖတ်ြီးကလင်းဲ့တစ်ခုကြံတယ်ဗျာကြံတဲ့ဟာတွေကလွတ်လွတ်လာတွားလို့ရတယ်အေးဟုတ်ကဲ့ကျွန်တော်တွေ့တော့တကချို့ြံတွေတော့ကနလေည်းပြီပုံမှန်ပဲလေကျွန်တော်တို့အရင်ကလွန်မြောက်ဒေသကရင်နယ်လို့ပေါ့ဗျာဟုတ်ပုံလူတွေကဘယ်လိုခေါ်မလဲဟိုစစ်ကြောင်း PDF တွေလာလို့ကုတူချာချာမဟုတ်ဘူးလေရွာဟတုော့တ်မှာကိုရွာမှာကိုနေတယ်လို့မျိုးမြင်နေရတယ်အတန်းထဲမှာအဲ့လိုအဲ့ဒါတွေ့နေတယ်ဆိုဟုတ်တယ်တို့အီရောအဝင်ထွက်မှာကျွန်တော်နာမည်ပေးရတယ်ဗျာဖြတ်သွားရင်လဲဂိတ်အဝင်ထွက်ရွာတိုင်းမှာရှိတယ်အဲ့မှာတော်တော်လေးတော့လွတ်လပ်ပါရွာတွေကရွာလူတွေလည်းတော်တော်ထောက်ခံတယ်လို့ပြောရမှာဗျာဒီသွားတဲ့နေပြီအားလုံးကျွန်တော်နေခဲ့သွားလဲလမ်းတစ်လျှောက်လုံးပါဗျာဟုတ်ဟနုောတ်က် information တွေလည်းတို့ကတရွာနဲ့တရွာအကုန်လုံးပြောနေကြတော့ဟုတ်ဟုတ်ဟုတ်ပြကနေားရရတောော့စက်ကရီရောကားရောလောလောလောသွားလာတွေ့ရဟုတ်ဟုတ်ဟသုွတ်ားနကေိုရပြတပယ်နဲ့သွားတဲ့ရေဘော်တယောက်လည်းကျွန်တော်အဲ88ဆိုကျွန်တော်ဆိုလိုတာဗျာ88နဲ့ကျွန်တော် 88 new set ဆိုတော့လေ88နဲ့ရှင်အခုကအများကြီးกว่าသွားပြီပေါ့အဲ့လိုတော့ပြောနိုင်မှာတယ်နော်ဟုတ်တယ်ဟုတ်တယ်ဆိုတော့ဒီတော့กว่าเลยဗျဒီခုကျွန်တော်เนี่ยตัวကျွန်တော်ขอล่ะป่ะตัว effect ကိုตัวไอ้ PDF สักกระเดะอ่ะเว้ยตัวตุเนี่ยလူတွေကိုตัวထောက်ปั่นနေတာဟုတ်ပြီအခုอเนกกุญญีဖို့ဆိုตั้วจ๋าဟုတ်ล่ะဟုတ်တယ်ပါဘယ်လိုပြောအောင်လဲပုံစံပြောင်းတော့ဗောဗျာเทคโนโลยีတွေလည်းဟောဖြစ်လာဆက်တော်ရေးတွေလည်းกว่าတော့ဗောဗျာရင်တော့เนี่ยโอเคโอเคနောက်လူငယ်တွေလည်းကိုဟာနဲ့ကိုဝင်လာကြတယ်ဗျာကျွန်တော်တော့အိတ်တယ်တုံးထဲမှာအိတ်တော့သူတို့ကတငယ်ချင်းတွေရှိရလာကြတယ်ဗျာသူစိတ်တက်နေကိုဝင်လာကြတယ်နောက်မေးရောမိဘတွေကဘာမှပြောမိဘနဲ့ခွင့်ပြုတယ်ဗျာကျွန်တော်တချို့မိဘတွေကျွန်တော်အင်တာဗျူးထားကျွန်တော်မထည့်ဘူးဒီမိဘတွေရောလုပ်ပစီသူတို့ဟိုဟာဆိုတော့သူမိဘအဲ့လိုပြောတယ်သူကအကုန်လုံးယူတယ်ဗျာမိဘတွေကအဲ့လိုအဲ့ဒီဒါကျွန်တော်အင်တာဗျူးတော့ကျန်တဲ့ဟာကျွန်တော်အများကြီးမထုတ်ဘူးဗျာမထုတ်ရဲဘူးဆိုတာလည်းတချို့ကနေကထားတဲ့နေရာထားတယ်အများကြီးပဲကျွန်တော်အကုန်လုံးမထုတ်ဘူးရိုက်လာတဲ့ဟာတွေအားလုံးโอเคโอเคဆိုတော့ကတော့ဒီလွန်မြောက်ဒေတာဖြစ်နေပြီလူတွေကလည်းစိတ်ဓာတ်အများကြီးကွာတယ်ရှင်းရှင်းနဲ့ကျွန်တော်ဘယ်လိုခေါ်မလဲတိုးတက်မှုနှစ်နှစ်အတွင်းမှာတိုးတက်မှုတွေအများကြီးမြင်ရတယ်เนาะဆိုတော့ဒီမှတ်တမ်းကိုပြပြီးတော့ကျွန်တော်တို့အဲ့ဒေတာလူငယ်တွေအတွက် PDF တွေတော့ရမှာမယ်ပေါ့ဆိုတော့ဒီလောက်တော်တော်ဆိုပါကြအဲ့တော့ကိုကျော်ကနီကိုချွန်အနေနဲ့ပရိသတ်ကိုဗာမပြောချင်တယ်အာကျွန်တော်ဒီရုပ်ရှင်မှတ်တမ်းကိုဗျာအာစိတ်ဝင်စားမဲ့လူတွေရှိရင်ဒီကလေးတွေတော့ဖန်လုပ်ပေးနိုင်တဲ့လူရှိရင်တော့ကျွန်တော်အဲ့ဒါ welcome နေဗျာအဲ့ဒါကိုကျွန်တော်ပြောချင်တာအာကျွန်တော်ကတော့ဒီအရင်ကတည်းကလည်းကျွန်တော်ကတိတ် low profile နဲ့နေခဲ့တာဗျာအခုမတက်နိုင်တော့ကလေးတွေကအဲ့ low ask ဆိုတော့ကျွန်တော်လည်းရှေ့ထွက်လိုက်ရတော့ဗျာဒါပါပဲအဲ့ဒါတိတ်တော့ပြောချင်မှရှိပါဘူးဟုတ်ကဲ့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 ကျေးဇူးတူတင်ပါဗျာကျွန်တော်ဒီခီးနီးသလားပါနော်ဒီမတ်တန်ရွှေရှိရကုတို့ဒါရိုက်တာစံချောက်ခန့်ကျေးဇူးတူတင်ပါ